เนี่ยเมียเนี่ยเมียเล่นมาเนี่ยแต่เมียเสียมุกเนี่ยตัวเจ้าเนี่ยเมียของอะไรวะตาเจ้ามือเนี่ยเมียของอะไรวะเมียเล่นมาเต็มไม่ได้ครับทุกคนที่ใกล้ใกล้ไอ้สักห้าทุ่งไรจะรู้เกี่ยวเลยไอ้เสียมุกอะไรจะรู้เกี่ยวอย่างเลยมาแล้วเอาเส้นข้อแกงเนี่ยทำมาตัวไหนมาเมนูประกาศไว้เพียบเลยมาไม่ไปเลยหนูก็มาเกาหูแต่แกรู้อุจิเนี่ยพวกนั้นไม่กลัวมีประกาศหนีไปตัดดีไรมาสูงสิ่งไงอยู่ตาไงไม่กลัวมาตาพุ่มมาดีกว่าไม่เ
那不行，不行嘛，那不行，你这个外边条子弄不下来，那不行，不行是吧？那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 ，不行是
ပြမယ်ရိုက်ပါနဲ့ဟုတ်နော်ပိတ်ထားလိုက်ပါဒါသူဒီပြမှာသကားပြောမယ်တော်တော်နော်ပိတ်ထားလိုက်ပါပြမှာသကားပြောမယ်ပြပြပါပါကြီးအခုဒီမှာကိုဆန်းယူနိုင်ရဲ့လက်မှတ်နဲ့ပေါ့နော်ဆန်းလက်မှတ်နဲ့စင့်ခေါ်ထားတဲ့ရွာသား24ခုနှစ်အောင်လက်က24ဒီဥပါလာတယ်ကြွတို့ထွက်ပြင်းနေတာကြာပြီးတော့ကျွန်တော်တို့ပြောတယ်ကြွဆောင်းလက်မှတ်နဲ့စင့်ခေါ်ထားတဲ့ရွာသား24ခုနှစ်အောင်လက်က24ဒီဥပါလ
ခံမယ်ဖေးပုံနေရတဲ့ဘဝလွန်မြောက်ခြင်းနဲ့ပြီးရှိရင်လည်းရေးယူပါအဲ့လိုမရှိရင်လည်းမရှိဘူးကျွန်တော်တို့တို့ပြန်လွတ်ပေးပါတို့အိမ်ကိုပြန်ကျင်းပါပြီလေကျွန်တော်လာပြီးတော့ဖြစ်ပါဟုတ်ကဲ့အိမ်မနေတာပါအမြင်အိမ်မနေတဲ့ဆိုတော့ဒီလိုကြီးစာထုတ်ပါလို့ဆိုတော့ဆွဲဖို့တစ်ဖက်ကလည်းဒီလိုမျိုးလည်းကြီးနှပ်ဖို့ကြီးဖို့ပြောထားပြီဟုတ်ကဲ့เซจีนะมะแน่တော့ကျွန်တော်တို့တွေ့ပြီးွားပြီเนาะတွေ့ဘူးအိမ်မှာရက်စကားမအောင်မဟုတ်ဟုတ်တွေ့တယ်ကဲဟိုမှာជីနာမယ်ကျွန်တော်တို့သွားမယ်တရားဆွဲတယ်ဆိုတာကျွန်တော်ဆွဲခြင်းဆွဲလို့မရဘူးတရားလိုပါမယ်ဟုတ်တရားခံပါမယ်တက်တည်ပါမယ်ជីနာမယ်ဆိုတရားလိုလက်မှတ်ထိုးမှာជីနာဟုတ်ကဲ့အဲ့တော့ရုံးမှာကျွန်တော်စုံစုံလေးနဲ့ဥစည်းနဲ့သွားမယ်ဥစားကြီးပြန်လာမယ်ဒါပေမဲ့ជីနာမယ်ဆိုတော့နှစ်ခါတော့သွားမယ်ရုံးလုံငန်းသဘောတဘာဝရเนาะမှုဖွင့်တယ်ဆိုကြဲကမှန်ကန်တယ်ဆိုဆက်လို့ရမယ်လीတရားရုံးရဲ့အဆုံးချက်ကိုမှန်ကန်တယ်ဆိုဆက်ဆွဲရမယ်လीဟုတ်တယ်ဟုတ်တယ်သူပြန်ပိတ်တယ်ဆိုကြဲမှန်မှန်လို့ပြန်ပိတ်တာပေါ့ကျွန်တော်တို့ရေလိုပိုင်းမယ်အတေလိုပိုင်းဆိုတာသူမမှန်လို့ပြန်ပေးတဲ့ကိစ္စကိုဆွဆွခံတဲ့သူတွေစင့်ခေါ်ပြီးတော့ရုံးချိန်မှာချီးရေးစရာအကြောင်းမရှိဘူး။ဘာလို့အမှုခင်းမှမတီးဆောက်ရသေးလဲ။ခင်ဗျအဲ့ဒါဆိုရင်မတီးဆောက်ရသေးလား။ရက်တွေးတွေးနေတာကြာ။ဥပဒေကြအဲ့လိုနေတာ။မတီးဆောက်ရသေးဘူးလေကျွန်တော်တို့ပြီးသလောက်ပါတော့။ရဲရအမှုစုံစမ်းကျွန်တော်တို့တီးဆောက်တာ။တီးဆောက်တယ်။ဆွဲတင်တာကျွန်တော်တို့လုပ်ပြရုံ။ဟုတ်ကဲ့နော်။ဟုတ်ကဲ့။တရားရုံးမှာဟုတ်တယ်မဟုတ်ဘူးမှန်တယ်မမှန်ဘူး။ဟုတ်ကဲ့။အငင်းဘွားမှာဟုတ်ကဲ့။ဒါတရားရုံးနဲ့တည်ခံတဲ့အပိုင်း။ဟုတ်ကဲ့။တရားရုံးကိုသွားဖို့တကူကျွန်တော်တို့ကခေါ်တာ။ဟုတ်ကဲ့။နောက်အခုဒါကျွန်တော်တို့အချင်းချင်းခေါ်ဘူးကြီး။အခုခမားနဲ့ကြမှာဒီလာတဲ့ဆွဲနေရမှာကျွန်တော်တို့ကအဆင်မပြေဘူး။စသင်းပြေပြေကျွန်တော်တရားဆိုတယ်